မျိုးသမီးတွေမှာဆိုရင်ကိုယ့်ရဲ့အိမ်တော်ဘက်ဖောက်ပြန်တာနဲ့ကြုံရတဲ့ခါမှာဆိုရင်အယမ်းကိုပူပင်တော့ကဖြစ်ရတာဘာနဲ့မှနှိုင်းရှင်လို့မရတဲ့ပူပင်တော့ကမျိုးကိုခံစားရတာဖြစ်တယ်အဲ့တော့အဲ့လိုမျိုးပူပင်တော့ကဟာဘာကြောင့်ဖြစ်လာရတာလဲဖောက်ပြန်မှုတွေကြုံရတဲ့အခါပူပင်တော့ကပြင်းထန်ကြတာကအချက်50ကြောင့်ခံစားရတာဖြစ်တယ်လို့ဒီအမားကထောက်ပြထားပါတယ်ဒီအချက်5ချက်ကဘာတွေဖြစ်မလဲအတူတူလေ့လာကြည့်ရအောင်နော်ပူပင်တော့ကတွေဖြစ်ပြောက်ဖို့ဒီဖြစ်ဖို့စေတဲ့အချက်5ချက်ကိုရှင်းရှင်းနိုင်မှုအရေးကြီးပါတယ်နော်အမျိုးသမီးတွေမှာဆိုရင်ကိုယ့်ရဲ့အိမ်တော်ဘက်ဖောက်ပြန်တာနဲ့ကြုံရတဲ့ခါမှာဆိုရင်အယမ်းကိုပူပင်တော့ကဖြစ်ရတာဘာနဲ့မှနှိုင်းရှင်လို့မရတဲ့ပူပင်တော့ကမျိုးကိုခံစားရတာဖြစ်တယ်အဲ့တော့အဲ့လိုမျိုးပူပင်တော့ကဟာဘာကြောင့်ဖြစ်လာရတာလဲဆိုတာကိုကျွန်မကအချက်5ချက်နဲ့ထောက်ပြချင်ပါတယ်ပေါ့နော်အဲ့တော့နံပါတ်1အချက်ကတော့ဘာလဲဆိုရင်ယုံကြည်မှုပြိုကွဲသွားတာဘယ်လိုမျိုးလဲငါယောက်ျားတော့ငါပေါ်မှာဒီလိုလုံးမှာမဟုတ်ပါဘူး तू ကငါ့ကိုပဲချစ်တာငါတို့မိသားစုအရန်ဂရုစိုက်တာအဲ့ဒီတော့ကြောင့် तू ကဒီလိုလုံးရမျိုးဘယ်တော့မှလုံးမှာမဟုတ်ဘူးဆိုတဲ့ယုံကြည်ချက်ကို 100% ထားတာဒါပေမဲ့ဖောက်ပြန်တာကိုလည်းသိလိုက်ရအောင်အဲ့ယုံကြည်မှုကြီးပြိုကွဲပျက်စီးသွားတာအဲ့တော့ဘာဖြစ်သွားစိတ်ထဲမှာအရန်ကိုမလုံမချုံဖြစ်သွားတာအဲ့အတွက်ကြောင့်ပူပန်စိတ်အရန်ပြင်းထန်တာနောက်နံပါတ်2အချက်အနေနဲ့ကတော့ဘာလဲဆိုရင်ကိုယ်တန်ဖိုးကိုတန်တရားဝင်လာတာငါမှဘာတွေလိုအပ်နေလို့လဲငါသူ့ပေါ်မှာဘာတွေမကောင်းခဲ့လို့လဲသိရမလားကိုကမိကုန်းနေမေးပြီးတော့ကိုယ့်ရဲ့လိုအပ်ချက်ကိုယ့်ရဲ့အားနည်းချက်လို့ခံယူပြီးတော့ကိုယ်တန်ဖိုးကိုတန်တရားဝင်လာတာအဲ့ဒီစိတ်တွေကြောင့်လည်းပူပန်မှုဝင်တာနောက်နံပါတ်3ချက်နေရတော့ဘာလဲဆိုရင်ဒီမှာမျောလင့်ချက်တွေပျက်စီးသွားတာပေါ့အမျိုးသမီးကောင်းတော်များများကအိမ်တော်တစ်ခုကိုပြုဖို့ဆိုတာလွယ်လွယ်စဉ်းစားကြတာမဟုတ်ဘူးဒီလူကိုလက်ထပ်လိုက်လို့ရှိရင်ကိုယ့်အတွက်လုံခြုံမှုအပြည့်ရမယ်အားကိုးမှုအပြည့်ရမယ်ဆိုတဲ့စိတ်ပါတယ်အဲ့လုံခြုံမှုတွေထဲမှာဒီလူနဲ့အများကြီးမျှော်လင့်ချက်တွေလည်းပါတယ်နော်ကလေးတွေဘယ်နှယောက်ယူမယ်ပြီးတော့လို့ရှိရင်ကလေးတွေနဲ့မိသားစုဘယ်လိုမျိုးရှေ့ဆက်မယ်ဘယ်လိုစူးစမ်းကြမယ်ဘယ်လောက်ထိနော်သူနဲ့အတူတူနေသွားမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးအရှိန်မျှော်လင့်ထားတာအဲ့ဒီမျောလင့်ချက်တွေကဒီလိုဖောက်ပြန်မှုကြုံလိုက်ရတဲ့အခါမျောလင့်ချက်တွေကပျက်စီးသွားတာပေါ့မျောလင့်ချက်တွေပျက်စီးသွားတဲ့အခါကျတော့ဘာဖြစ်လာလဲဆိုရင်စိတ်ထဲမှာအနာဂတ်ကိုကြုံမမြင်နိုင်တော့အနာဂတ်ကိုဘယ်လိုဖြစ်မှာလဲဆိုတာမသိတော့လမ်းပြောက်သွားတာအဲ့ဒီခံစားချက်ကြောင့်ပူပန်မှုတွေပိုပြီးဖြစ်ရတယ်ပေါ့နောက်နံပါတ်4အချက်ကတော့ဘာလဲဆိုရင်ကြောက်ရွံ့မှုရှက်ရွံ့မှုနောက်ပြီးရင်စိတ်ပူပန်မှုဆိုတာတပြိုင်နက်တည်းဖြစ်တာပေါ့ကြောက်ရွံ့မှုဆိုတာဘာလဲလူတွေကဘာပြောကြမှာလဲပတ်ဝန်းကျင်ကလူတွေကဘာပြောကြမှာလဲပြီးရင်ငါရဲ့သားသမီးတွေရောဘယ်လိုလုပ်ရမလဲဘယ်လိုရှေ့ဆက်ရမှာလဲငါတယောက်တည်းဒါတွေကိုဂိုင်တွယ်နိုင်မှာမလားရက်တည်နိုင်မှာမလားဆိုတဲ့စိတ်မလုံခြုံမှုတွေပူပန်မှုတွေအဖက်ဖက်ကနေပူပန်မှုတွေနဲ့ကြောက်ရွံ့မှုတွေရှက်ရွံ့မှုတွေရလာအဲ့ဒါတွေကိုတပြိုင်နက်တည်းခံစားလိုက်ရတာဖြစ်တဲ့အတွက်ကြောင့်လည်းပူပန်မှုကပို့ပြီးတော့ကြီးမားတာနောက်နံပါတ်5အချက်အနေနဲ့ကဘာလဲဆိုရင်ချစ်ချင်းမေတ္တာနဲ့နာကျင်မှုကတပြိုင်နက်တည်းဖြစ်သွားတာပေါ့ဒီယောက်ျားကိုချစ်လို့ယူခဲ့တာချစ်လို့လက်ထပ်ခဲ့တာဒါပေမဲ့ဒီလိုလုံးရက်ကိုလုံးလိုက်တဲ့အခါနာကြီးတယ်မုန်းတီးတယ်ဒါပေမဲ့ချစ်လို့လည်းလက်မလွတ်နိုင်ဘူးနာကြီးမုန်းတီးစိတ်ကလည်းတပြိုင်နက်တည်းဖြစ်နေတယ်အဲ့အတွက်ကြောင့်ဘာလို့ရမှန်းမသိဘူးစိတ်ဖြစ်စီမှုတွေတအားဝင်လာပြီဘလို့ရှစ်ဆက်ရမှန်းမသိဘူးဆိုတော့ဒီလိုမျိုးခံစားချက်၅ချက်ကြောင့်ပူပန်မှုတွေဟာပြင်းထန်နေရတာဖြစ်ပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်မိတ်ဆွေတို့အနေနဲ့ကရောဒီဗီဒီယိုနဲ့ပတ်သက်ပြီးဘယ်လိုမျိုးမှတ်ချက်ပေးခြင်းလဲဆိုတာ comment မှာရေးပေးခဲ့ကြပါအောင်เนาะနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်ရှင်